မင်္ဂလာပါရှင်ဒီတပတ်တော့ရန်ကုန်မြို့ရဲ့လမ်းမေးတွေမှာတွေ့မြင်ကြရတဲ့အခုလိုလမ်းမေးစားတောက်ဆိုင်လေးတွေနဲ့ပတ်သက်တဲ့သဘောထားအမြင်မတူတာလေးတွေကိုရှုစားနာဆင်ကြရမှာပါရန်ကုန်မြို့ရဲ့ကားလမ်းလူသွားလမ်းလမ်းတော်တော်များများရဲ့ဘေးတွေမှာအများစုနေရာယူထားထက်တာကတော့အစားအသောက်မျိုးစုံရောင်းချတဲ့လမ်းမေးစားတောက်ဆိုင်လေးတွေပဲဖြစ်ပါတယ်ဆိုင်အမိုးမပါခုံလေးတွေခင်းပြီးရောင်းနေကြတဲ့ဆိုင်လေးတွေရှိသလိုအမိုးလေးပဲမိုးထားတဲ့ဆိုင်လေးတွေအမိုးအကာပြည့်ပြည့်စုံစုံနဲ့ရောင်းနေတဲ့ဆိုင်လေးတွေတွန်းလဲပေါ်အစားအသောက်တွေတင်ပြီးရောင်းနေတဲ့ဆိုင်လေးတွေစသဖြင့်ပုံစံအမျိုးမျိုးနဲ့လမ်းဘေးစားတောက်ဆိုင်လေးတွေကိုတွေ့နိုင်ကြတာပါတချို့ဆိုင်လေးတွေကမနေ့ပိုင်းတစ်ပိုင်းဒါမှမဟုတ်ညပိုင်းတစ်ပိုင်းပဲရောင်းချတာမျိုးရှိတတ်ပြီးတချို့ဆိုင်တွေကတော့တနေ့ကုန်ရောင်းချတာမျိုးလည်းရှိပါတယ်အခုလိုလမ်းဘေးဆိုင်လေးတွေရဲ့စားသုံးသူအများစုကတော့လက်လုံလက်စားအခြေခံလူတန်းစားတွေဖြစ်ကြပါတယ်ဒီလမ်းမင်းဆိုင်လေးတွေအများစုဟာတရားဝင်မဟုတ်ပဲကိုဖွင့်တဲ့နေရာဒေသနဲ့သက်ဆိုင်တဲ့မြို့တော်စီပင်သားရကိုပတ်စံပေးပြီးနားလည်မှုနဲ့ရောင်းချနေကြရတာပါဒါကြောင့်တခါတလေဝင်ရောက်ဖမ်းဆီးခံရတာတွေလည်းရှိတတ်ပါတယ်ဒါပေမဲ့လည်းမနေ့ဝင်ဖမ်းပြီးညနေပြန်ဖွင့်တာမျိုးညဝင်ဖမ်းပြီးမနေ့ပြန်ဖွင့်တာမျိုးဖမ်းတဲ့သူတွေထွက်သွားရင်ချက်ချင်းနောက်ကနေပြန်ဖွင့်တာမျိုးတွေကတော့လမ်းပြေစားတောက်ဆိုင်လေးတွေရဲ့တဘာဝပါပဲဒီလိုစားတောက်ဆိုင်လေးတွေအပေါ်ရန်ကုန်မြို့ကန်တွေရဲ့သဘောထားတွေကရောဘယ်လိုရှိပါလဲကို့ဝင်ငွေပေါ်မှာမူတည်ပြီးတော့ဆုံးပြရတာပေါ့ဒီမှာဦးလေးတို့ကလည်းဝင်ငွေနေတဲ့အခါကျတော့ဟိုမြင့်မြင့်စားတောက်ဆိုင်လေးတော့ကြိုက်တယ်သို့တော့ဒါဒီမှာကြိုက်လို့မကြိုက်နိုင်ဘူးကဲလမ်းဘေးရဲ့ဟာလေးတွေပဲဒီဦးလေးတို့ဝင်ငွေနေကြတော့ဒါလေးတွေကိုမကြိုက်နိုင်ပေမဲ့လို့ကြိုက်ပေးနေရတာဒီမှာမကြိုက်ပါဘူးရှင်အမှန်လဲဆိုတော့ဒီမမြင်နိုင်တဲ့ယောဂဘူးလေးဆိုတာအများကြီးရှိပါတယ်။လမ်းဘေးမှာဆိုရင်ဥမာယောဂဘူးလေးရှိတယ်။ဟိုဖုန်နေတဲ့အမြင်ဝင်ပါတယ်။မနေ့ကလူရဒီယာကိုမတိပဲနဲ့စားသုံးနေတဲ့အတွက်သူတို့မှာယောဂတွေအများကြီးဖြစ်ပါတယ်။ဖြစ်တဲ့အတွက်အဲ့ဒီအတွက်ပေါ့နော်။ဟိုဒါပေမဲ့လည်းနားတော်အဖင်းကတော့စားနေကြပါတယ်။ဟိုစားနေကြတဲ့အပေါ်မှာကိုယ်နဲ့ဟိုနည်းနည်းပေါ့နော်ယောဂအရင်မဖြစ်မဲ့အစားအစာကိုရွေးပြီးတော့စားတင်ပါတယ်။ဒီမှာပတ်ဝန်းကျင်မှာရှိတဲ့စင်းစားတွေကြတော့လေလမ်းဘေးကကျောင်းနဲ့ဟာမိုးဝင်းကားတစ်ပွဲဆိုလေ150 200အဲထမင်းကျော်ဆိုလေအလုပ်ဆိုရင် 200အကြတာဝသားနဲ့ကျုပ်ယုံဆိုရင်400အဲတကယ်ဆိုင်ကြီးတွေမှာဆိုရင်အနည်းဆုံး900 800 1000 1100အထိရောင်းနေရတဲ့ခံတော့မရှိစင်းရတဲ့ဒီလမ်းဘေးကဆိုင်တွေကိုပဲစားတော့ကြမစေးပေါ်တော့ကြိုက်လိုက်တာပေါ့နော်ခါကြကောလမ်းကြုံတော့ခါကြဘိုက်စားတော့အရင်စားတဲ့ချိန်ညာတော့ဝင်စားတာရှိတယ်ပေါ့နော်အမို့ပေါ့အဲ့ကြိုက်တာမှာလမ်းဘေးစားစားဆိုတာကျွန်တော်နေရာတော့မကြိုက်ဘူးဘာကြောင့်မကြိုက်လဲဆိုတော့ဒီအကာကြအဖုံးအုပ်မရှိသည့်အတွက်တန်ရှင်းမှုမရှိသည့်အတွက်ကျောင်းလေရောမကြက်ဘူး။ဘာလဲကြိုက်ပါလဲ။ဘာလို့ဒီဟာအင်ဂျီကိုရစစ်တန်းလို့ကိုလိုက်ကြည့်တော့သားမှာညိုလဲရောဖွားလို့မသွားနိုင်တော့ကြဒီမှာတွေ့ရဆိုင်မှာတန့်ရှင်းမှုနဲ့တရားမှုနဲ့တွေ့ရဆိုင်မှာဆိုဖွားလို့သားမှာပဲ။ကြိုက်ပါလေဖွားလို့။ကျွန်တော်နေတာနေရတော့ကျွန်တော်တို့ဟိုမှာစပိုးမှုလုပ်တယ်ဆိုတော့လေဟိုခေါင်းစည်းတို့အေပရွန်တို့အဲလက်အိတ်တွေပါနေနဲ့တုံးတယ်ပေါ့။ဒီလမ်းကြီးတွေပါနေကြတော့ဟိုတချို့ဆိုင်တွေလည်းတန့်တာမျိုးတွေရှိတယ်ပေါ့။တချို့ဆိုင်တွေလည်းမတန့်တာတွေရှိတယ်။ကျိုးဟာရကြတော့စားတာတောက်တာအချင်းကြီးပါလေအဲ့လိုမျိုးလုပ်တာတွေပါလေကြတော့တိတ်ပြီးတော့ဟိုအောင်ကြည့်ပေါ့နော်အချင်းကြီးတွေပါလေကြတိတ်မတန့်တာတွေပါလေရှိတယ်အဲဥပမာဟိုဝသားတို့ချိုးတို့ပါတို့အဲ့လိုမျိုးတွေကြတော့တခါလေးကြတော့စားပြီးလို့ချင်းတော့အိမ်ပြန်ပိုင်းနာတာမျိုးတွေပါလေရှိတယ်ကျွန်တော်အနေနဲ့ကြိုက်တယ်ဗျာကြိုက်ရဆိုလွတ်လွတ်လပ်စားရဗျာဒီစိုင်းဝင်းဆိုတာဟိတ်ခါလေးမရှိဘူးတခါကြတယ်အဲ့စားစားလမ်းမစားတော့ကြောင့်မလို့ဒီတစ်ဖြူနဲ့ဆိုတော့ကောင်းတယ်ပြော့ဈေးနှုံးပေါ့ဗျာတက်တာတယ်တက်တာဆိုတော့တို့ကဒီခုံလေးပဲချပြီးတော့ကျော်ရတဲ့ကြောင့်မလို့သူတို့တိပချတ်ဆိုတာမရှိဘူးဗျာအဲ့လေသဘောကျတယ်မြန်မာနိုင်ငံရဲ့စေတုတေသနာဦးစီးဌာနကတော့လမ်းမမှာရောင်းချနေတဲ့စားတောက်ဆိုင်တွေမှာဥလန်းချောင်းနဲ့ဝမ်းယောဂါကိုဖြစ်စေတဲ့ယောဂါပိုးတွေကိုတွေ့နေရတယ်ဆိုပြီးဒီနှစ်စာမိုင်းကပဲသတင်းထုတ်ပြန်ခဲ့ပါတယ်လက်ရှိလမ်းမတွေမှာရောင်းချနေတဲ့အစားအသောက်တွေကိုစစ်ဆေးကြည့်တဲ့အခါဥလန်းချောင်းပြင်ပယောဂါနဲ့ဝမ်းသွားတာတွေကိုဖြစ်စေတဲ့ကဘာပေါ်မှာ1982ခုနှစ်ကစတင်တွေ့ရှိခဲ့တဲ့ eco line ပိုးတွေကို24ရာခိုင်နှုန်းတွေ့ရပြီးပြင်းထန်တဲ့ eco line ပိုးကိုတော့18ရာခိုင်နှုန်းတွေ့ရတယ်လို့တရားဝင်ပြောဆိုခဲ့တာပါဒါအပြင် one shot စီတတ်တဲ့တခြားကူးဆက်တတ်တဲ့ယောဂပိုးတွေကိုလည်းတွေ့ရတယ်လို့ဆိုပါတယ်ဓာရီဟာတန့်ရှင်းမှုမရှိတဲ့အစာအသောက်တွေအစာအသောက်ပြင်ဆင်သူတွေရဲ့မတန့်ရှင်းမှုတွေရေမတန့်ရှင်းမှုတွေကြောင့်ဖြစ်လာတဲ့ယောဂပိုးတွေဖြစ်တယ်လို့လည်းသူတွေတီတွေကဆိုပါတယ်ဒီလိုလမ်းမေးစားတောက်ဆိုင်လေးတွေကိုမြန်မာနိုင်ငံလိုဖွံ့ဖြိုးတိုးတက်စေတဲ့ဆင်းရဲတဲ့နိုင်ငံတွေသားမှာကဒီချမ်းသာပြီးတော့ဖွံ့ဖြိုးတိုးတက်ပြီးတဲ့နိုင်ငံတွေမှာလည်းတွေ့ရပါတယ်ဒါပေမဲ့အဲ့ဒီနိုင်ငံတွေမှာကအစာအသောက်တွေတန့်ရှင်းမှုရှိမရှိစားသုံးသူတွေအတွက်အန္တရာယ်ဖြစ်နိုင်မဖြစ်နိုင်ဆိုတာတွေကိုစစ်ဆေးပြီးမှသာရောင်းချခွင့်ပြုတာမို့မြန်မာနိုင်ငံကလမ်းဘေးအစာအသောက်တွေနဲ့တော့မတူတာလေးတွေလို့ပဲပြောရမှာပါရှင်ကျွန်မညညလွယ်ပါ